ออกมามีลิ้นเนี่ยบ่หน่อยมาปูๆเลยงวยตะทองๆเนี่ยง่ายแวะกินซะบ่แม่ฮัลโหลอารมณ์แม่มิงลาบ่จอสิกกับบลอรี่อ่ะนี่พี่เปลี่ยนเลยโจโซไล่ไปได้ทีนี้ก็จอสิกก็ด่าไจวันพยาล้ําบ่บ่เนาะดิเยบ่เอามาต่ายหน้ามาเยดิมาบาร์บีคิวหักมาอกินลาบีซ่าอ่ะบ่เนาะดิมาอิงตะคาร้อซ่าพูเดอะคูดิตะคอกจารอตังเงินจิ้งอ่ะแทบบีหญ่นไล่ด่าบ่เนาะจอสิกโกดิมาไซต์เดดิปูพี่ก็จารอส่งลาเดหมอกไฉ่โซโลชิยเลยบ่เนาะปูปูนุนๆเนี่ยซ่าลุยังกาวเนี่ยลุเปียวเดอะอะห่มๆจอสิกเนี่ยดูตั้วพี่ก็จารอซ่าจีจาเมเนาะอารมณ์แม่ไลค์แกไปบ่าวตั้วเมโอเคไปแล้วซ่าเนี่ยสอจอสิกเนี่ยดูวนพี่ก็ซ่าไล่จาเมเนาะตั้วเมล่ะวนไล่ด่าเนี่ยตัวดิมาซีฟู้ดกาวน่ะแต้มมีๆอ่ะบ่เนาะอะจอสิกดิมาซ่าพี่ก็ยุ้ยไล่ดอเมดิมาบะซุนนี่ยุ้ยเมบ่เนาะตัวสกอกินส่วนนี้มาปะซุนนี่กินมีซ่าอ่ะไฉ่เดเป็นเลยซ่าเนมาส่วนนี่ปะซุนนี่ยี้ว่ามั้ยอืมดูชุบปะซุนนี่อย่างนี้เว้ยเลซ่านี่ก็တော့ตลอดส่งมาเลยดีมาတော့แซลมอนนี่ยอพี่ตั้วรู้สิยีบะเว้ยดิยอพี่ตั้วเองตะช้าบ่เนาะดีมาปีงาดิกုံးนี่บ่เนาะอส่งยะเลยงาส่วนรู้สิเนี่ยดีมาดาမျိုးนี่เลยยะเลยบ่เนาะแล้วตัวสกก็တော့ดีมาปะซุนเยพี่ตั้วรู้สิยีบะเว้ยนี่แหละซ่ามั้ยพี่ตั้วเองดีมาดาโทรีโทรีဆိုလို့ရှိရင်ဒါမျိုးလေးကြီးပေါ့နော်ဒါတော့တခါလေးကင်းစားရုံပဲအပေါ့ပဲဘောနော်ဒါရွေးမယ်ဒီမှာလည်းအသားကြီးတော်တော်စုံပါရဲ့သူကဝတ်သားအမဲသားပေါ့နော်ဒီလိုမျိုးသူကကတ်လေးရင်နဲ့ပေါ့နော်ပြီးသွားလို့ရှိရင်ဒီမှာချက်မဲချက်မဲယူမယ်ဆိုတော့ချက်မဲအရန်ကြိုက်တယ်ချက်မဲကြိုက်တယ်စားမယ်ဒါကကြတော့ချက်စင်ချက်စင်လည်းစားမယ်ဒီကကြတော့ဝတ်နံယူပေါ့နော်ဒီမှာဝတ်နံယူကိုသူကငရုတ်ကောင်းလေးနဲ့နှက်ပေးထားလူနှက်ပြီးသားကြီးလည်းရှိရပါတော့ကျတော့ဒီမှာဆိုတော်တော်စုံနေဝတ်သားချက်သားပေါ့နော်ဒီမှာအကုန်လုံးနှက်ထားရေပေါ့နော်ဒီမှာကျတော့သူကအကင်အတွက်လည်းတက်တက်စားလို့ရတယ်မောက်ချိုက်ကဲအကင်နဲ့တွဲစားခြင်းလည်းရတယ်ပေါ့နော်သူ package လေးရှိရပါတော့ဆက်ပြီးရင်ဈေးနှုန်းလေးတက်တက်ပြီးမှကျစကဒီမှာမောက်ချိုက်လည်းစားမယ်ပေါ့နော်ဒီမှာမောက်ချိုက်မှာဆိုလို့ရှိရင်သူကဒီလိုမျိုးကန်နန်းလေးပါရေပေါ့နော်ဒါမျိုးတွေတက်ပေးထားပါပေါ့နော်ပြီးရင်ဒီဘက်မှာမောက်ချိုက်သုံးဆောင်ရယ်ဆိုပြောကြတော့အသားလေးပါရေဆိုလို့ရှိရင်လည်းတက်တက်ပေါ့နှက်ထားတာမဟုတ်ဖဲနဲ့ပေါ့နော်လူမျိုးလေးတက်တက်ပေးထားတယ်ဒါ site တွေဆိုလည်းအစုံပဲပေါ့နော်ကျော်စက်ကကြာအကင်တွေပါနေစားရင်တော့ site အများကြီးတော့မစားဘူးဒါကကြတော့ခနန်းချင်းဆက်ပေါ့နော်ပူပူလေးညမလာရှန်ကောတွေတို့ဘာတွေတို့ဒါလည်းအစုံရတယ်ပေါ့နော်ထပ်တိုးထားတာပေါ့နော်အဲကျော်စက်တငယ်ချင်းပြောလိုက်တဲ့အတိုင်းပဲဒီမှာတော့ तू က site တွေတော့ထပ်ပြီးတိုးထားတာရှိရဲ့တင်ဆန်းတွေလည်းရှိရဲ့ပြီးတော့လို့ရှိရင်ဒီမှာ sushi တွေလည်းရရဲ့ပေါ့နော်အဲ့တော့ sushi စားမယ်ဒီမှာပူပူနွဲ့နွဲ့လေးมาแจวแหวะส่งยาเลยป่ะเนาะจอสิกก็ดิมาเทนซันเล่นี่แหละซ่ามั้ยสลัดนี่แหละยาเลยป่ะเนาะแล้วก็ติมอธีจองสัสๆคลีติมอธีจองก็တော့ญีนไนซ่าပါတယ်တို့ဒါကတော့จัตตาตုတ်ป่ะเนาะมาจัตตาตုတ်คลีဒါအချင်းရ5မျိုးတောင်ပေးထားတယ်ป่ะเนาะဒါခင်ฉี่ป่ะเนาะမုံငင်းခင်ฉี่ป่ะเนาะဒီမှာจอสิกရွေးခြင်းနိုင်လဲရွေးပြီးသွားပြီဆိုတော့ကြာတော့စပြီးတော့ကြာတော့ซ่าတော့မယ်ป่ะเนาะပြီးတော့ကြာတော့กินไล่မယ်ป่ะเนาะကဲဒီမှာနန်ယိုးလေးလည်းထည့်မယ်ပေါ့နော်ဘူဖေးထဲမှာပါလာရဲဆိုတော့ဆူရှီအဝါစားလို့ရရယ်ပေါ့နော်ဆူရှီလေးရင်စားပါမယ်အားလုံးပဲစားကြပါအောင်ခင်ဗျာညောင်းနေစီအများကြီးပဲစားကောင်းနေရောရင်စမ်းဆိုလည်းပူပူလေးပေါ့နော်ဒါမျိုးလေးအမောဒီတောင်လေးပေါ့နော်ဟုတ်ကောင်းနေရောတို့ပါမယ်စားပါအောင်ခင်ဗျအင်းအင်ဂျီလေးထည့်ပါမယ်စားပါအောင်ခင်ဗျหมอกไฉ่เยเล่ซ่ามั้ยบ่เนาะหมอกไฉ่ก็จ้ะแล้วตัวอะยังลงบ่เข้าตออออกมามีลิ้นเนี่ยบ่เนาะดิมาปูๆเลยงวยตะทองๆเนี่ยอะมงเลยปูๆเลยตอกลงยาเลยบ่เนาะอะเยอือโปรกาวเนี่ยอ๋อปูๆเลยสอปูไปอย่าตาชีเนี่ยดิมาปินเลซาริยอจำแม่ลิ้นซ่ามั้ยบ่เนาะมันจะชิลเล่แท้มั้ยอืม
อ่ะตาดีไปสูดูเช่นนู้นเช่นนี้อันย้ายเนี่ยบ่เนาะหรือว่าเขาใช้ดีไปชักข้างในดูเช่นแจ้งเนี่ยบ่เนาะตัวสุดอืมข้าวยังกังอืมเป็นแบบเป็นคนในใกล้ไหมดีก็เราที่มาเลี้ยงจะได้ตั้งเงินเพียวตัวรู้ว่าแบบดีก็เราที่มาผู้พิมพ์มาใส่เด็ดเด็ดตัวเราเนี่ยส่งน้อยแล้วบ่เนาะซูชิปลาลาเลยพี่ตัวลูกชิ้นจีบมาบ่เนาะจะสุดเจสันนี่ไปเลยปลาลาบ่เนาะตัวเราเนี่ยส่งน้อยอืมต้องเจออะไรต้องไหนส่วนจะจะสุดเอซีซีที่มาเกมพี่ว่าจะซาลุยอะไรบ่เนาะเซนดี้เกมมาไหมเป็นเนซาร์บ่เนาะเป็นเนซาร์ตัวร้องตัดตะเกียงซามีก็เราดูรีลีบ่เนาะรีบมาเกมไหมใช่ดีซามาไหมเอาใช่ดีลูกปูปูรีเนี่ยซาร์ก้าวไหนแต่ตัวดีที่มาเอามามีรีเนี่ยบ่เนาะมีเงินกว่าเนี่ยตัวเปลี่ยนพี่ว่าจะเราทุ่มไปเลยบ่เนาะอืมบางเนี่ยจะเส้นเลยแล้วจะบีข้าวกล้องเนี่ยใช่ไหมบุรีเล็บเนาะก็คือดีมาจากบุฟเฟ่ต์ซ่าแจงแจงเนี่ยบ่เนาะมาจากเราโหซีจีไอเลยสิเนี่ยบ่เนาะดีโดรีเดียพี่ตัวลูกชิ้นแซลมอนเนี่ยเลยสิเนี่ยพี่ตัวอัตราอีสูงเลยตัวโตส่งเนี่ยพี่เห็นตัวที่เป็นเลซาร์ดิจิตอลเกมมีซาวเนี่ยบ่เนาะปัจจุบันนี้ไปตัวดีโจปัจจุบันนี้ตัวยามยามซ่าแจงเนี่ยบ่เนาะชาวมาพี่เอาเส้นตัวไปเส้นตัวก่อนเนี่ยเจอเนี่ยเกมยาอีเวกินซาบะเมมาเนยูอีซาเมบ่เนาะนัทาย่าตากาวเนี่ยซอสซามโลข้าวเหนียวเหนียวจริงเลยปัจจุบันซาบะไหมถ้าสกัดที่ปัจจุบันโซลูชันปัจจุบันลูโมตาร่างบ่เนาะลูโมตีแตงกินซาเรายังใจกันเกจจะเสกแอนทาร์มาดีมาเชฟบัวลี่เกมไหมบ่เนาะมาเซมอนลี่เซมอนลี่เนี่ยถ้าจะไม่เยอะบ่เนาะเยอะดีเลยกินทานได้ป่ะแม่ตัวนี้ซ้ําแม่ป่ะเนาะเอาเนี่ยมาซื้อเนี่ยก็โดดีมาจ้ะတော့ท่านนายกวยဆိုစပြီးဖွင့်ပြီအခုတော့လူတွေတော်တော်ကြာနေပြီပေါ့เนาะท่านนายกวยဆိုရင်စပြီးဖွင့်ပြီညာဟို तू อ่ะ10นายกวยที่ยาเลยป่ะเนาะ5นายနောက်ပိုင်းဆိုလို့ရှင်လဲအခု discount ပေးနေတယ်တမ်းပါဆန် discount ရှိရယ်ပေါ့เนาะဂျုံသမားတွေအတွက်အဆင်ပြေတာပေါ့ဂျုံမြတ်နေပါတယ်ဝင်စားကြတာမျိုးပါမျိုးဆိုအရင်အဆင်ပြေတယ်ซาบังครับเนี่ยซอสกาเลยไหมอันนี้มาดิปะซุนโหป่ะเนาะมีฟอกพิซซ่าเนี่ยสุดแล้วป่ะเนาะดิมาจะมีซุ้ยเนี่ยกินน่ะสุดแล้วจ้ะတော့โปรลิซ่าลูกกองเนี่ยปูพี่ป่ะเนาะเราจะต้องหย่อนแน่นี่บายเลยมันแน่นอูปะเนาะแล้วบาร์บีคิวฮักก็ซ่าพูดได้ตัวนั้นเนาะติบายตลอดเนี่ยหย่อนแน่นแล้วมันแน่นมูพี่ตัวรู้สิซ่าอ่ะแหละแอร์คอนเนี่ยมาสอเอเซซๆဖြစ်တယ်ปะเนาะအချိန်လဲ3နာရီဆိုတော့အရင်အဆင်ပြေတယ်
ซาเลยยังกองเนี่ยบอกเนาะเช่นตรงไหนส่วนจะรอเล่นแจนดี้ส่วนจะเสร็จกาลิสเซบีซายมาซากิมาช่วยเลยรอส่งเนี่ยรูปย่อเลยบอกเนาะจะเสร็จตัวช่วยเลยตัวจีอาร์ได้แค่เดียวเนาะตัวยูเรียช่วยเลยบอกเนาะปีต่อลุชเชนเดลูมิโอมาพิโอตีบาวนี่ก็ซึ่งตากูรูไปอุดายและส่งยาเลยบอกเนาะแต่เป็นเพียงมามวยวันนี้เนี่ยตัวเดลูมิโอได้อยู่เดียวไหมဒီမှာအချို့ဘွဲဆိုလို့ရှိရင်လည်းအစုံမဲပေါ့နော်ကျောစစ်တို့ဒီမှာရေခဲမုံနေပင်ဖိန်းနေအပြင်ပေါ့နော်ဒီလိုမျိုးဒါရေခဲတုတ်ဒီမှာဆိုလို့ရှိရင်ယူဒီယာရေခဲတုတ်လည်းရတယ်ပြီးသွားလို့ရှိရင်ဒါကကြတော့ဟန်နီတိုးစ်ပေါ့ဒါပါမုံကိုမီးခင်ပြီးတော့ပြာပါမုံကိုမီးခင်ပြီးတော့ကြတော့ဒီမှာဆိုလို့ရှိရင်ပြားရည်လေးစန့်ထားပါပေါ့နော်ဒါကိုဒီမှာရေခဲမုံလေးနဲ့ဒါနိုးလေးလည်းရတယ်ဆိုတော့ဒါတော်တော်စုံနေပေါ့နော်ဒီမှာရေခဲမုံလေးအရင်စားပါမယ်စားကြပါဦးခင်ဗျကောင်းနေပါပင်ဖိန်းဆိုလဲအသိငါမျိုးတောင်ပဲပေါ့နော်မစုံပဲဒီတော့တငယ်ချင်းကဂျင်းမထည့်ဘူးအမှန်တိုင်းပြောလိုက်တာပေါ့နော်ဒီမှာတော်တော်လေး site တွေပို့ပြီးစုံလာတယ်အချိုဝဲတွေလည်းတော်တော်များတယ် dessert တွေလည်းများတယ်ပြီးတော့ site ထဲမှာဆိုလဲ sushi buffet လည်းပါလာတယ်ပြီးရင် dim sum လည်းပါလာတယ်ဆိုတော့ကြတော့လေအဲ့မှန်ကိုတော်တော်ဝါစားနိုင်တယ်ပေါ့နော်ကောင်းရပင်ဖိန်းလေးပါမုံချစ်ချစ်လေးနဲ့ပြိုင်းနေလေမှုင်းနေပါပဲ။အာရှိရ။အာရတော့ကလေးလူကြီးအကြိုက်ဒီနှုံလေးကကြတော့ကျွန်စစ်အခုစားသွားတာအကုန်လုံးပေါ့နော်ကျွန်စစ်ကကြတော့မောက်ချိုက်လက်ပါကိုယူလိုက်တာပေါ့နော်မောက်ချိုက်လက်ပါဆိုလို့ရှိရင်ဒီဘာဘီကျူးအပြင်ဒီမောက်ချိုက်ပါတယ်ပြီးသွားလို့ရှိရင်အခုစားသွားတာအကုန်လုံးအပြင်ပေါ့နော်ကျွန်စစ်တို့ဒီကိုရီးယားထမင်းတုပ်ပေါ့နော်ကိုရီးယားထမင်းတုပ်လည်းပါတယ်အဲ့ဒါအောင်မှသူကတရောက်ကိုသူက 26,000 နဲ့မှ200ပေါ့နော်ဒါအပီစီပေါ့နော်အဲ့လိုမဟုတ်ဘူးကိုကဒီမောက်ချိုက်လက်ပါကိုမယူဒီဘာဘီကျူးပဲစားမယ်ဘာဘီကျူးလက်ပါကိုယူမယ်ဆိုရင်ကြတော့ဘာဘီကျူးလက်ပါကြတော့မောက်ချိုက်မပါဘူးပေါ့နော်မောက်ချိုက်တော့မပါတော့ဘူးပြီးသွားလို့ရှိရင်ဒီကိုရီးယားထမင်းတုပ်မပါဘူးပေါ့နော်ကျန်တာတွေကတော့အကုန်ဒီတိုင်းပဲပါတယ်ပေါ့နော်တယောက်ဆိုလို့ရှိရင်သူက2000နဲ့မှ4000ပေါ့နော်အချိန်ကလည်း3000အတွင်းကိုကျွန်တော်တို့စိတ်ကြိုက်အဝါစားလို့ရတယ်ဒါအပြင်အခုဒီဂျွန်လာတစ်လလုံးမှဆိုလို့ရှိရင်9000နောက်ပိုင်းဆိုလို့ရှိရင်ကျွန်တော်တို့10% discount လည်းပေးထားသေးရပေါ့နော်အဲ့တော့9000နောက်ပိုင်းလာစားခြင်းတဲ့သူတွေဆိုလို့ရှိရင်လည်းအရန်ပို့ပြီးတော့ကျွန်တော်တန်နေပေါ့နော်ကင်းထားလေးနဲ့ညကောင်ဆက်ပြီးစားလိုက်အောင်မယ်ပေါ့နော်ကျွန်စစ်ကဒီနေ့ဘလော့လေးတော့ဒီမှာပဲရိုက်လိုက်တော့မယ်နောက်ဘလော့ဒီမှာပြန်ပြီးတော့ကျွန်တော်တိတ်ဆုံကြမယ်နော်အားလုံးပဲတတ်တာ